ပင်လယ်ဝဆိုတော့ဒါလည်းတန်လွင်မြက်ဟိုလည်းပင်လယ်ဒီအတက်ကြရှိတယ်ဆိုတော့အဲ့ဒီအဆုံနဲ့မြေဝသွားရတာကျွန်တော်ဂါကြီးပေါ့အကြီးကြီးအဲ့ထဲမှာဆက်ပြီးပါအကုန်ဒင်းသွားရတာရွတ်တိုင်ထိပ်ဖြားတော့ဒိုင်မင်းထိုးချတာအဲ့တော့အကိုကြီးဥညုံဝင်အစားကျွန်တော်ဒိုင်မင်းထိုးချတာရွတ်တိုင်ထိပ်ဖြားနဲ့တက်ရတာရွတ်တိုင်ထိပ်ဖြားပြီးတော့ဆက်လီဝင်းကိုကြည့်လိုက်တဲ့ခါကျတော့ဆက်လီဝင်းအကျယ်ကြီးရလေဟိုအောက်မှာငါဒိုင်မင်းထိုးရင်လွတ်ပါမလားအဲ့ဒီဆက်လီဝင်းနဲ့ပြန်ပြန်ကျွန်တော်ဇက်ကျူးကြီးတိမ်ပါအယိုးတခြားအသားတခြားပဲဒီကြက်လေးလေးရလေးဒလူတိုက်လာအဲ့တော့အဲ့ဒီလေးကိုပါလေးဆန်းနဲ့နှုံးပါကိုကြည့်ပြီးကွာရွတ်တိုင်ထိပ်ဖြားနေဒိုင်မင်းအတော်ကုန်ထိုးချရုပ်ရှင်ကိုဝါသနာပါတယ်ဝါသနာပါတော့ဥစ္စရတောင်ငူတောင်ငူသားအဲ့တောင်ငူကနေယူတော့ရန်ကုန်မှာအတော်ရှိတော့အတော်ရှိတက်လာတာပေါ့ဟောရန်ကုန်မှာအတော်မှာဆိုတော့လေအဲ့အတော်မှာလေသားနှစ်ယောက်ရှိတယ်အဲ့ဒီသားနှစ်ယောက်ကအဲကျော်ကြီးနဲ့မော်ကြီးအဲသူတို့အဲ့လိုအဲ့တော့ဥစ္စရအမိနဲ့သူတို့အမိနဲ့ညီမဟုတ်အမေညီမတွေဆိုတော့ဥစိုးရညီအကိုတဝင်းခွဲဖြစ်သွားတာပေါ့နော်အဲ့တော့ဘာထားပါတော့ဘလို့ဖြစ်သွားလဲဆိုတော့ကျော်ကြီးရဲ့ဇော်ကြီးရဲ့မော်ကြီးရဲ့ဆိုပြီးတော့ညီအကိုသုံးယောက်အဲတွဲပြီးတော့ရုပ်ရှင်လောကကိုအမေစပြီးတော့ဝင်လိုက်ကြတာပေါ့နောက်ဆုံးတော့ရုပ်ရှင်လောကမှာကျော်ကြီးမော်ကြီးဇော်ကြီးဆိုပြီးတော့ကျော်ဇော်မော်ဆိုပြီးတော့အဲ့လိုနာမည်ကြီးခဲ့တာပေါ့နော်အဲ့တော့ဒါတွေကိုပြောလို့ရှိရင်ကျွန်တော်ကဟိုဥစားပေါ့နော်ဆရာသမားတွေလည်းပြောမှဖြစ်မှာအဲ့တော့ကျွန်တော်တို့ဒူရိုနဲ့လူရင်းပေါ့ကျွန်တော်တို့ရဲ့ဆရာကမူလကျွန်တော်တို့ဆရာကဒါရိုက်တာဆရာဥခင်စောဒါရိုက်တာမိုက်ဒီတို့ချစ်ချစ်စောတို့လင်းစာနီစောတို့သူတို့ရဲ့အဖေဆရာဥခင်စောကြီးမှာပညာသင်ပေါ့ပညာသင်ရင်းနဲ့ဟိုပေါ့မမရရလှတာဘုံမှာလူကျင်တယ်ဆိုတဲ့စကားကိုစရိုက်တာအဲ့ဒီလှတာအောင်မလို့ကျန်စကားမှာကလေးသရုပ်ဆောင်တွေပေါ့အဲ့လိုမျိုးအဲ့ဒီကလေးသရုပ်ဆောင်ရိုက်ခဲ့တာအဲ့ဒီကနေစပြီးတော့ရိုက်ခဲ့တယ်နောက်ရုပ်ရှင်လောကတွေကိုဆက်ပြီးလှုပ်ရှားလိုက်တဲ့အခါကျတော့ဘယ်လိုပေါ့အရွယ်တွေရလာပြီဆိုတဲ့အခါကျတော့ရုပ်ရှင်သရုပ်ဆောင်ပိုင်းမှာဖြစ်လာပြီဖြစ်တော့မယ်အချိန်ကျတော့ကျွန်တော်တို့မူလเสียอุขินโซอ่ะอยู่ในปัดตะပြီးတော့ကျွန်တော်တို့အကိုကြီးဥကျော်ဟိန်းအဲဥကျော်ဟိန်းကလည်းသူကကျော်ဟိန်းဖြစ်လာပြီအဲ့တော့ကျွန်တော်တို့ကျော်ဟိန်းနဲ့အဲကျော်စော်မော်နဲ့အဲကျွန်တော်တို့ကျော်ဟိန်းကျော်စော်မော်ဆိုပြီးကျွန်တော်တို့အဲ့လိုတွဲပြီးတော့ကျွန်တော်ဇာကားကြီးအများကြီးရိုက်ခဲ့ပါတယ်အဲ့လိုအများကြီးရိုက်ခဲ့တဲ့အထဲမှာမှာเสียอุขินโซရဲ့ပန့်ဘိုးကုညီမှုနဲ့ကျွန်တော်တို့ကြိုးစားမှုနဲ့ပေါင်းဆက်ပြီးတော့ကျွန်တော်တို့ဒီလောကထဲကိုဝင်လိုက်တာကျွန်တော်တို့ရဲ့အကိုကြီးကျေးဇူးရှင်ပေါ့နော်ကျွန်တော်အကိုကြီးကျေးဇူးရှင်အကိုဦးကျော်ဟိန်းဒါလည်းကျွန်တော်တို့တဆင့်ထပ်ပြီးတော့ကျော်စော်မော်ဖြစ်လာအောင်သူနဲ့ပေါက်ဆက်ပြီးတော့မှကျွန်တော်တို့ကဦးကျော်ဟိန်းရဲ့ကျေးဇူးကြောင့်ကျော်စော်မော်ဖြစ်သွားတာအဲ့တော့ကျော်ဟိန်းကျော်စော်မော်နဲ့ကျွန်တော်တို့ fighting နဲ့နီးပြားတွေအဲ့လိုတွေကျွန်တော်တို့လုပ်ခဲ့ရတယ်တရုတ်ဆောင်အောင်အကုန်လုံးပေါ့အဲ့လိုလုပ်ခဲ့ရင်လည်းကျော်စော်မော်ဖြစ်သွားအဲ့ဒီအချိန်လုံးကဒီ fighting တွေကဟိုတုန်းကရွှေပခစ်တုန်းကလက်ဒီလူကရိုးရိုးတွေဟိုပြောမယ်ဆိုရင်တော့တော်ထိုးတွေပေါ့နော်အဲ့ဒီတော်ထိုးတွေကနေစပြီးတော့ဒီမြန်မာရုပ်ရှင်လောကမှာကျွန်တော်တို့ကြော်စော်မော်ပေါ်လဲပေါ်လာဟောကျွန်တော်တို့ကဒီဂျူဒိုတွေကရာတေးတွေနောက်ကဒီဘာရွန်ဒီတိုက်ကွန်ဒိုတွေဂျွန်ဘားတွေပေါ့အဲ့ဒါတွေကျွန်တော်တို့ကကစားခဲ့တော့တက်ခဲ့တဲ့အခါကျတော့အဲ့ဒါတွေနဲ့ကျွန်တော်ကတော့ပေါင်းဆက်ပြီးတော့ကျွန်တော်တို့ကထွင်လိုက်တာထွင်လိုက်တဲ့အခါကျတော့ဘလို့ဖြစ်သွားလဲဆိုတော့ကျွန်တော်တို့ကြော်စော်မော်ဟာနာမည်ကြီးသွားတဲ့အချက်တည်းအဲ့ဒါပါတယ်ပြီးတော့ကျွန်တော်တို့ကိုနေကလည်း fighting လည်းပြတယ်ကျွန်တော်တို့ကိုရတယ်ကလည်းဒီကိုကံပညာလေးတွေကိုတတ်တယ်နောက်ပြီးတော့ကျွန်တော်တို့ကလည်းညီအကို၃ယောက်ရဲ့ပေါင်းစုမှုအားကျွန်တော်တို့ကိုနေကလည်းစူးစားတယ်နောက်ဥကျော်ဟင်းရဲ့ပံ့ပိုးမှုဆရာတွေရဲ့ပံ့ပိုးမှုတွေနဲ့ဆိုတော့အလုံးအလို့တွေပေါင်းဆက်လိုက်တဲ့အခါကျတော့ကျွန်တော်တို့အလို့ကြော်စော်မော်ဆိုပြီးတော့ရွေးချယ်လောကမှာတခက်ကျွန်တော်တို့အောင်မြင်ကြော်ကြားခဲ့တယ်ပေါ့နော်အခုအချိန်ကြီးဆိုလဲတချို့ဆိုမှီတဲ့လူတွေတော်တော်များများအားလုံးဆိုရင် fighting နီးပြဟာကျော်စော်မော်အာကျော်ကြီးမော်ကြီးဇော်ကြီးအဲကျော်စော်မော်အဲအဲ့လိုကျွန်တော်တို့နာမည်ရခဲ့ပါတယ်အများကြီးပါပဲစွန့်စားပြီးတော့လုပ်ခဲ့တဲ့အမှတ်တရရတော့အများကြီးရအခုကျွန်တော်မှတ်မိတဲ့လောက်လေးပြောမယ်ဆိုရင်နံပါတ်1
ဥကျော်ဟိန်းနဲ့တွားရိုက်တဲ့ဓာတောင်ကျော်ကြီးမိပင်လေးကိုဖြတ်ပြီးဆိုတော့ဆရာကြီးဆရာကြီးများတန်းတင်းရဲ့ဝတ္ထုအဲ့ဒီမှာဥကျော်ကတန်ချောင်းသူကဆင်းရဲတယ်တောင်းရေဖြန်းရေကူးကျွမ်းကျင်ရေအောက်ထဲမှာတော့တောင်းလဲဟိုဘာလို့ဓာတ်ကြိုက်ပြီးတော့ရေနဲ့ခုံချပြီးဒီခါလေးရေအောက်ထဲမှာငမန်းတွေဘာတွေနဲ့တတ်တယ်ဘာလဲအဲ့လိုအဆင်မျိုးကြီးပေါ့နော်အဲ့သူကအဲ့လိုတတိရှိတယ်ကျွမ်းကျင်တယ်ရေမှာဘင်းရင်ပဲအဲ့ဒီဇက်ကားရဲ့တော့ကျော်ဟင်းကကျွန်တော်ကိုဒါဇော်ကြီးငါဒီဇက်ကားဒီဇက်ကားရိုက်မယ်ရောငါလည်းအဲ့ဇက်ကိုကြိုက်လို့ရိုက်တာဒါပေမဲ့ခက်တာကဇက်ကားထဲမှာကတန်ချောင်းဇက်ကောင်ကာရိုက်တာကရေကျွမ်းကျင်တယ်ဥကျော်ကအပြင်မှာတကယ်ရေကြောက်တာအဲ့လိုဖြစ်နေတယ်အဲ့တော့ဆိုလိုတာကရေကြောက်တဲ့ဥကျော်ဟင်းကသူကဇက်ကောင်အောင်မှာတန်ချောင်းအဖြစ်နဲ့ရည်ဖြန်ဆိုတော့အဲဒီဥကျော်ကူစားကျွန်တော်ပဲလို့ရတာပေါ့ဒါပေမဲ့ရုပ်ရှင်ဆိုတော့ထုံးတဲ့နေပေါ့လေဒါပြင်ထိုးတာတွေပါလေပေါ့အဲ့တော့အဲ့ဒီမှာကျွန်တော်ကဟိုးဟိုင်းကြီးကျွန်းကိုသွားရိုက်တာဟိုင်းကြီးကျွန်းလေအဲ့ဒါဟိုင်းကြီးကျွန်းကိုသွားရိုက်တော့ဥကျော်ရဲ့ဒီတန်ချောင်းကူစားစပြေကျူးတွေမှန်တယ်မြကျွန်တော်ပင်လေထဲမှာဒါပြင်ထိုးချရတယ်ပြီးတော့ဒီကြောက်တောင်တွေပေါ်ပြီးတက်ရတယ်နောက်ပြီးတော့ဟိုးကြောက်တောင်ပေါ်မှာတောင်နေရှိသေးတယ်အဲ့တောင်ထိတ်မှမှရှိတယ်တစ်ပင်ထိတ်ထိကျွန်တော်တက်ရတယ်ညင်ကြီးပဲဘာဆိုတော့ကျွန်တော်တို့အဲ့ဇာလန်ညဟိုအလံပြူလေးတက်ပြီးချိတ်တဲ့ခါကျတော့ဥကျော်ကအဲ့ပေါ်ဘယ်တက်နိုင်မလဲအဲ့တော့အဲ့ပင်လေတွေကနေတော့တင်းမောမြင်လို့ရှိရင်တင်းမောကနေဒီအလံပြူလေးကိုမြင်လို့ရှိရင်ဒါကဲပဲကဲစေကြီးပေါ့အဲ့လိုမြင်အဲ့တော့အဲ့ပေါ်မှာတက်ပြီးတော့အလံလေးလွှင့်ရအဲ့တော့ကျွန်တော်ပဲတက်ရကျွန်တော်လို့ရတယ်အဲ့တော့နေအမြင့်မနေတယ်မင်းပြောပေ200ကျော်တော့မြင်တယ်အဲ့လိုမျိုးတွေကြောက်တောင်နဲ့အမျိုးသစ်ပင်ကအမြင့်ဆုံးဖြစ်တယ်အဲ့ပေါ်တက်ပြီးလောက်啊အရင်ဘက်ကြီးလည်းပြဲရဲပေါ့နော်အပင်ကလည်းဟိုစူးတွေဘာတွေနဲ့တက်ရအဲ့လိုအမှတ်ရတွေပေါ့နော်နောက်ဒီတက်အမှတ်ရစရာဘာလဲဆိုတော့ဥကျော်ဒိုင်မင်ထိုးချရမယ်ဒီကြောက်တောင်ကရေတက်နေတဲ့အခါကျတော့ဒီလိုရေတက်နေတဲ့အခါကျတော့အပေါ်ကနေကြည့်တဲ့အခါကျတော့ကြောက်တောင်မြင်တယ်ยีจ้าตัวได้อาคาจ้ะหว่าออกมาจอกตองนี่จอกอชุนนี่อัตตินี่แหละอ้าอะอายีเว้ยอะแกจอกเสียกองล่ะน้อรอมจีนสร้าชี้ดีเลยยีจ้าตัวลุจีนจีนสร้าจอกติจอกตองนี่จ้าเดมายีหญี่ดิเนี่ยดูถองนี่ดาดิเอ้อบรีดาลุเว้ยอะยังแท้ดาไม่ตีเว้ยเนี่ยตั้วลายฉิรอกดิกวยดาอะกูกวยปิตุยดิเว้ยถั่วกูอะอะลุดิจนอะลุลงผิดแค่ดาบอลุซะรอยีจ้าได้อาคาจ้ะจนว่าอายอยู่ตั้วได้อาคาจ้ะรอကျွန်တော်အဲ့ဂျင်းကြီးရှာတော့ကျွန်တော်ချောက်ကြီးဂျင်းကြီးရှာအဲ့ဒါအမစီးတိတ်စီးတိတ်ပြီးတော့ပတ်တီးနဲ့စီးစီးပြီးတော့တခါဖနက်စီးပြီးတခါအဲ့ဂျင်းကြီးညာမှာပြည့်ရလွှားရတယ်အဲ့လိုတွေလို့ဖနက်တီပါသူကွက်ထွက်နေတယ်အဲ့လိုမျိုးအဲ့ဒါအမှတ်တရတွေပေါ့နော်ဥကျော်ဆိုလဲချောက်ကြီးကွဲပြဲနေတာပဲနောက်တစ်ခုအဲ့ပြောချင်တာသူကရေတက်တဲ့အခါကျတော့ဒါကကြောက်ဆောင်ဆိုတော့ရေရက်တက်နေတော့ဒါလျာလျာဒါကြောက်ဆောင်လေးပဲအောင်မြရည်ကြွားရတဲ့ခါကျတော့ဒါကြောက်တောင်ကြီးဖြစ်နေတယ်။တလူအချုံတက်နေတယ်။ကိုကအဲ့တော့သွားပြီးကြည့်ရတယ်။အာတခါသုံးလေးရသွားပြီးကြည့်ရတယ်။ရေတက်သွားကြည့်။ရေကြွားရင်ပြန်ကြည့်။ကြည့်ပြီးတော့ငါထိုးချမယ်နေရတယ်ဆိုအောက်မှာကြောက်တောင်နဲ့သွားတိုက်လိုက်ရင်ကျွန်တော်သွားပြီ။အဲ့တော့ကျွန်တော်ကအဲ့ဒါတွေသွားကြည့်လေ့လာရတယ်ကြည့်ရတယ်။ကြည့်ပြီးတော့မှကင်မရာတွေအဲ့နှလုံးနဲ့အဲ့တော့ကျွန်တော်ကကင်မရာနှလုံးနဲ့ရိုက်ရတာ။နှလုံးနဲ့အဲ့လိုရိုက်ချရတာ။အဲ့တော့ကျွန်တော်ရေအောက်ဒိုင်မင်ထိုးချတော့လွတ်တယ်ကြောက်တောင်နဲ့လွတ်တယ်သိုးတော်ညာလည်းရေအောက်ထဲကိုစိုက်ဝင်သွားတဲ့ခါကျတော့အောက်ကကြောက်ဆွန်းနေတယ်ဆိုကျွန်တော်ရေထဲမှာငုတ်ပြီးတော့လူလူတိုက်ချိုက်သွားဆက်သွားမှာအဲ့တော့ခေါင်းထဲသွားတိုက်ရင်ခွဲခေါင်းခွဲပြီးသွားရေထဲမှာသိပြီးအဲ့တော့ဒလူခေါင်းတိုက်ပြီးတော့ဒလူကော့လိုက်ကော့လိုက်တဲ့ခါကျတော့ဒါကြောက်တောင်ဆိုလူတို့ကကြောက်တောင်ဆိုရင်ဒလူကော့လိုက်တော့ရေမန့်ထီကရှက်ခနဲပဲအာမသွေးနေတယ်သွေးအဲ့လိုထွက်သွားမြောင်းလဲမြန်မြန်ပြန်ပြီးကူးပြီးတက်ရတယ်ပင်လေဆိုတော့ငမန်းရှိတယ်အဲ့ဒီငမန်းကသွေးနိုင်ရလို့ဟုတ်မိုင်အစိမ့်30ရံနေဒီသွေးနိုင်ကိုရတယ်အဲ့ဒီသွေးနိုင်ရတာနဲ့ငမန်းကတစ်ခါတိုင်းဆိုဆင်းရှင်းရောက်လာတာသူ့ငမန်းကလည်းသူကအုံနေငမန်းညာလည်းတောခွေးလိုပဲအုံနေလာတာအဲ့တော့ဟာကျွန်တော်သူ့ထက်သွားပြီဆိုတော့ဟာပြန်တက်ဒါရိုက်တာဟာဘာလို့ပြန်တက်လာတာနေုံလေးဆိုတော့ဟုတ်နေလို့မရဘူးကျွန်တော်သူ့ထက်သွားပြီပြန်တက်ရတယ်ဒါရိုက်တာကိုပြောရတယ်ကျွန်တော်မဟုတ်ဘူးပင်လေထဲမှာသွေးထွက်သွားလို့ရှိရင်ငမန်းသွေးနဲ့ရတယ်။မိုင်အစိတ်၃လေးစီရနေငမန်းကသွေးနဲ့ရလို့ရှိရင်ခါတဲ့သူ့အချင်းချင်းနေအချောင်းချပြီးငမန်းနေအုပ်လိုက်လာတာ။ပင်လေထဲမှာငမန်းမရှိဘူးမပြောနဲ့
အဲ့တော့အဲ့ဒီကလူတွေကအစကျွန်တော်ကရေလူသားတွေနဲ့ကျွန်တော်ပေါင်းပြီးအဲ့ဘူးသူဓာတ်တွေကျွန်တော်လေ့လာတာအဲ့ဒါမျိုးအဲ့တော့ကျွန်တော်အဲ့လိုရင်ဘက်တွေကျွန်တော်ကွဲရတယ်ချောက်တွေကွဲရတယ်အဲ့ဒါတွေအမှတ်ရတွေပေါ့နော်အဲဆိုးဆိုးစားလုပ်ခဲ့ရတယ်နောက်ဒါရိုက်တာဆရာအေဝမ်မောင်လာမျိုးရိုက်ခဲ့တဲ့ဗန်ဒိုလူလေးဗန်ဒိုလူလေးဆိုတော့ပထမဆုံးရိုက်ခဲ့တဲ့ဦးညွန့်ဝင်းနဲ့ဒီစီကျော်ဝင်းနဲ့ရိုက်ခဲ့တဲ့ဗန်ဒိုလူလေးအဲ့ဒါကကျွန်တော်တို့မှီခဲ့တယ်အဲ့ဒီဘန်ဒိုလူလေးနာမည်ကြီးကတော့ဆရာဦးလာမျိုးရိုက်ခဲ့တာကျွန်တော်ဆရာအရင်ပဲအဲ့ဒီဒါရိုက်တာအဲ့ဒီဘန်ဒိုလူလေးကနာမည်ကြီးကတော့ဘန်ဒိုလူလေးနှစ်ဆိုပြီးတော့ဆရာဦးလာမျိုးကရိုက်တာအဲ့ဒီဘန်ဒိုလူလေးနှစ်ကနေရိုက်လိုက်တာဘန်ဒိုလူလေးနှစ်နောက်တော့ကဘန်ဒိုနဲ့တက်လင်းယုံနဲ့တက်ဘန်ဒိုလူလေးနှစ်ဆိုပြီးအဲ့လိုဒီဘန်ဒိုလေးရိုက်တာအဲ့ဒီဘန်ဒိုစီးရီကိုရိုက်ခဲ့တာအဲ့တော့ဦးညွန့်ဝင်းနဲ့ပဲအဲ့တော့အကိုကြီးဦးညွန့်ဝင်းကအရွယ်လည်းကောင်းသေးတယ်ကျွန်တော်တို့အကိုကြီးပေါ့နော်အဖေကြီးပေါ့ကျွန်တော်လည်းအကိုကြီးနဲ့ပဲ fighting နေပြအဲ့လိုပဲကျွန်တော်ကိုယ်တိုင် fighting ပြပြီးကျွန်တော်ကိုယ်တိုင်မထိုးခဲ့ရတာပဲဘန်ဒိုလူလေးရိုက်တဲ့ဘန်ဒိုနှစ်ရိုက်တဲ့ဇက်ကမှာမိဘတိုက်ပုံကနေသရိုးစောနဲ့အကိုကြီးဦးညွန့်ဝင်းနဲ့မိဘတိုက်ကြီးရှိတယ်မိဘတိုက်ကဟိုးမိဘတိုက်ကခုံရေလေကောင်းမှာသူကရေကြသွားရင်ဝေးကြီးသွားထားတာရေတက်ရင်မိဘတိုက်ကရေလေကောင်းမှာခြံရိုက်ခဲ့တယ်အဲ့ဒီသွားရိုက်တာအဲ့ကိုဆက်လီနေသွားတာဆက်လီနေသွားပြီးအမတန်နေကုန်ရိုက်ရတာရေတက်တဲ့အထိရိုက်တာရေကြတော့သွားလို့မရဘူးရေတက်တော့သွားရိုက်ရေကြလည်းအဲ့မဲ့ကျုံးမှာအိတ်အိတ်ပြီးနောက်တနေ့ကြမှာအဲ့လိုတညနှစ်ညအဲ့လိုအိတ်ရိုက်ပြီးတော့မှကျွန်တော်မိမိပြကျုံးကနေကျွန်တော်ပြန်လာတာအဲ့ဒီမိပြတိုင်မှာပဲ fighting နေရိုက်တာအဲ့ဒီမှာကျွန်တော်အကိုပေါ့သရိုးစောကမိပြတိုင်ပေါ်နေပြုတ်ကြရတာတကယ်ပြုတ်ကြသွား fighting ချိုင်းနဲ့အကိုကြီးနဲ့ fighting ချိုင်းနဲ့သူတို့တကယ်ကျပြုတ်ကြတော့ကောင်းကောင်းလို့ပေါ့အဲ့မိပြတိုင်တန်ပေါင်းကိုကင်ထားလို့အဲ့မိပြတော့တန်ပေါင်းသာမကင်မိလို့ရှင်ကြော်ကြီးသရိုးစောဟုတ်အောက်ကိုကြာပြီးအမေကြောက်တော်နဲ့ရိုက်ပြီးသေးပြီကျွန်တော်မော်လမြိုင်မြိုင်ရိုက်တာအဲ့ဘန်ဒိုနဲ့ပဲမော်လမြိုင်မြိုင်သွားရိုက်တဲ့ခါကျတော့ပင်လယ်ဝဆိုတော့ဒါလည်းတန်လွင်မြက်ခေါ်လည်းပင်လယ်ဒီအတက်ကြရှိတယ်ဆိုတော့အဲ့ဒီအဆုံနဲ့မြေဝသွားရိုက်တာကျွန်တော်ဂါးကြီးပေါ့အကြီးကြီးအဲ့ထက်မှာဆက်တွေပဲအကုန်တင်းပြီးသွားရိုက်တာအဲ့ဒီမှာအဲ့လိုပဲနောက်ဆုံးအကိုကြီးဦးညွန့်မရရွတ်တိုင်ထိပ်ဖြားတော့ဒိုင်မင်းထိုးချတာအဲ့တော့အကိုကြီးဦးညွန့်ဝင်အစားကျွန်တော်ဒိုင်မင်းထိုးချတာရွတ်တိုင်ထိပ်ဖြားနဲ့တက်ရတာဆက်လေကြီးတော့အကြီးကြီးဝင်းညာလေအကြီးဒီကြတဲ့လေရလေတူဟူးဟူးနဲ့အဲ့ဒါကျွန်တော်ရွက်တိုင်ထိပ်ဖြားနေကြည့်တဲ့ခါကျတော့ရွက်တိုင်ထိပ်ဖြားနေပြီးတော့ဆက်လေဝင်းကိုကြည့်လိုက်တဲ့ခါကျတော့ဆက်လေဝင်းအကြီးကြီးရလေဟိုအောက်မှာငါဒိုင်မင်းထွင်းရင်လွတ်ပါမလားလားအဲ့ဆက်လေဝင်းနဲ့ပြန်ပြန်ကျွန်တော်ဇက်ကျိုးကြီးတည်မှာအယိုးတခြားအသားတခြားပဲဒီကြတဲ့လေရလေဒလိုတိုက်နေတာအဲ့တော့အဲ့လေကိုပါလေဆန်းနဲ့နှုံးမှကိုကြည့်ပြီးကိုရွက်တိုင်ထိပ်ဖြားနေဒိုင်မင်းအတော်ကုန်ထိုးချโอ้ปินเลยเถอะดาเลทูชาไอ้แท้ทูชาပြီးတော့ဟုတ်ရေစီးရဲ့ရေစီးတဲ့ကြီးရေစီးတဲ့ဟုတ်အောက်မှာလဲဆက်လေနေသူတို့စောင့်နေရတယ်ဆက်လေဒီ3 4စီးနေမပိုက်ပိုက်ဒီတာပြီးစောင့်ရရေအောက်ထက်သူဇွတ်ဆူဝင်သွားတာနဲ့ကျွန်တော်ချင်းချင်းတိုင်းဆိုအဲ့ရေအောက်ထက်ဇွတ်ခနဲ့ပါသွားရေပါအပေါ်ရေအောက်ရေရှိရအပေါ်ရေညိနေအောက်ရေပူဆိုးတယ်အောက်ရေပါသွားတာဟုတ်ပင်လေတဲ့ပါသွားတယ်အဲ့အောက်ကြီးပါသွားအဲ့အောက်ကြီးတွေကငုတ်ပြီးပါသွားတာပါသွားဟိုမှာပိုက်တားထားတယ်အဲ့ပိုက်မှာသွားညှိလို့ကျွန်တော်အော်ပါပိုက်ကိုဆွဲတဲ့ရေအောက်ထက်မှာလည်းဝဲနေရရှိနေတယ်အဲ့ဒီလိုအသက်ကြီးနဲ့ရင်းပြီးကျွန်တော်စွန့်စားခဲ့ရတာအဲ့လိုအမှတ်ရရတွေပေါ့နော်နောက်တော့မေမျိုးတင်းကြိုင်မှာညရိုက်တာဖိုက်တင်ချပြီးရိုက်တာအဲ့ဒီတင်းကြိုင်ဂူရီထဲမှာကြပြီးတော့တွင်းကြီးရှိတယ်ဒူသေးမျိုးကိုတွင်းကြီးရှိတယ်အဲ့ဒီတွင်းတဲ့ကိုတစ်ခါကြပြီးတော့ကျွန်တော်မြေကြီးတွေပါဟိုကောင်နဲ့ဖို့ပြီးတပ်ခဲ့တာကျွန်တော်တို့အဲ့လောက်ထိတင်းကြိုင်မြေတွေမှာလဲတင်းကြိုင်နေပေါ်မှာလဲလူလှင့်ရတယ်တင်းကြိုင်
မြေကြီးတွင်းထဲမှာလည်းအဲ့လိုမြေအဖို့ခံပြီးအဲ့လိုဒီရိုက်ခဲ့ရအဲ့လိုအမှတ်ရတွေပေါ့နော်အဲ့ဒါတွေပေါ့